โอเคကျွန်တော်တို့ဒီဒီနေ့မှာပါပြောပြခြင်းလဲဆိုတော့ဖြစ်ခြင်းနေမို့လားโอเคအဲ့တော့ကျွန်တော်ပြောပြမယ်အရှင်နေ့ဟာကျွန်တော်ဘာပြောခဲ့လဲစံချုံးနဲ့ပတ်သက်ပြီးကျွန်တော်ပြောခဲ့တယ်မို့လားစံမှာ do's and don't say ရှိကိုကျန်းကျင်တဲ့လူကိုကိုလိုအောင်มาရှိတယ်ကိုမကျန်းကျင်တဲ့လူကိုမလိုအောင်มาရှိတယ်အဲ့ဒါကိုကျွန်တော်ပြောခဲ့တယ်ဆိုတော့ကျွန်တော်အခုတစ်ခုပြောပြမယ်ကိုကရိုက်ကွေးလုံးမှာမှန်တယ် production တစ်ခုလုံးမှာမှန်တယ်အခုဒါမူဂျိုအစ်စ် production အစ်စ်မရှိသေးဘူးမူဂျိုအစ်စ် production နော် professional production မဟုတ်ဘူး semi professional လည်းမဟုတ်ဘူးအဲ့တော့မူဂျိုအစ်စ်မှာအဲ့ဒါလေးတော့တစ်ချက်သတိချက်စေချင်တယ်စညောခမကိုယ်တိုင်ရေးလို့မရဘူးလားရတယ်ရေးဟောတော့မူဂျိုအစ်စ်ခမလွတ်လပ်ပိုင်ခွင့်ရှိတယ်လုံချင်လုံးလို့ရတယ် public ကိုချပြတဲ့ခါမှာတော့ professional ဆစ်ဖြစ်မှရမယ်ဒါမှမဟုတ် semi professional ဆစ်ဖြစ်မှရမယ်လုံးလို့ရတယ်နောက်တစ်ခုပြောပြမယ်ရှိတဲ့နေရာမှာကျွန်တော်တို့ကဇက်လန်းရှိတယ်ဇက်ကြောင်းရှိတယ်ဒီဇက်လန်းဇက်ကြောင်းနေမှာသူ့ရဲ့ flow ဘယ်လိုသွားတာလဲခင်ဗျားကိုယ်နဲ့သိနေမှရမယ်အဲ့တော့ခင်ဗျားကိုယ်တိုင်ဒီဟာတွေကိုသွားခဲ့ပြီးပါပြီဇက်လန်းလည်းရှိတယ်ဇက်ကြောင်းလည်းရှိတယ်အဲ့မှာဇက်ညွတ်ခင်ဗျားကိုယ်နဲ့ရေးလိုက်တယ်ဒါနဲ့ပတ်သက်ပြီးတော့ကုန်ကြစိတ်ဒီအချိန်ကြီးအဲ့ဒါကျွန်တော်တခုမှမပြောဘူးအဲ့လိုလုပ်သီးလားခမားရဲ့ကျွမ်းကျင်ပုံမှာမူတည်ပြီးတော့လောက်ရမယ့်အလုပ်တွေရှိနေလို့ကျွန်တော်ဇန်ညွရေးကသာဆိုရင်ဘယ်တော့မှဖြစ်လဲဆိုတော့ဖုတ်ပါမယ်ဆိုကျွန်တော် real lifeReal production, real documentary, real story. ကျွန်တော်ပြောပြမယ်. Preproduction. Preproduction company ကကျွန်တော်ကိုသူ့ရဲ့ crawler ဆိုရဲသူ့ရဲ့ data နဲ့ပတ်သက်ပြီးတော့ကျွန်တော်ကို documentary တစ်ခုရိုက်ခိုင်းတယ်. Documentary ရိုက်တဲ့အချိန်မှာကျွန်တော်ဘာဖြစ်လဲသိလား?ခလာတော့ကျွန်တော် documentary ရိုက်အဲ့တော့ကျွန်တော်အချိန်ကို management မလုပ်နိုင်ဘူးဘာလို့ကျွန်တော်ဇန်ညွန့်နေဒီဘက်ကရေးတော်တာမှန်တယ်ဟိုဘက်မှာကျတော့ performance သူတို့ကအတားမဟုတ်ဘူး performance နဲ့အတားနဲ့လည်းအရင်ကွဲရတော့တကယ် real life က performance သူတို့ကိုယ်တိုင် perform လုပ်ရတယ်ဖာဖုံးလို့တဲ့ခါမှာဘာဖြစ်လဲဆိုတော့စကားမပြောရတဲ့ပြဿနာရှိစကားမပြောရဘူးဗျာတာမန်တိုင်းသာစကားပြောရတာကင်မရာရှိကိုရောက်ပြီဆိုရင်ကြောက်သွားတာကင်မရာရှိမှာတကယ်ကြောက်တာကင်မရာကိုသူ့ကိုထိုးချိန်လိုက်တာမြင်တာနဲ့သူကသူလန့်သွားပြောမယ်စကားလုံးနေမေ့သွားဘလောက်ကြီးကြောက်လဲတိလားတမနစ်စာစကားတခွန်ပြောဖို့ရအတွက်9နာရီကြာသွားတယ်တကယ်9နာရီကြာရိုက်တဲ့ရိုက်ခွင်းကတော်ထဲမှာလဲခွင်းထဲမှာကျွန်တော်တစ်ဖွဲ့လုံးလစ်တာdrone นี่ยอ camera cameras everything production key อ่ะสิ account ready ဖြစ်ပြီလုံးဝစောင့်နေအခုရရတဲ့တချောင်းပြောလိုက်ရလိုက်တချောင်းပြောလိုက်ရလိုက်
ဘလောက်မှမရှိဘူးနော်10မိနစ်စာတော့မပြည့်တဲ့စင်းလေးတစ်ခုကျွန်တော်9နာရီကြာကြာရိုက်ခဲ့ရတယ်ကျွန်တော်လည်းအဆင်ပြေမှထင်လို့လားမပြည့်ခဲ့ဘူးဒါပါဖော်မာ error အဲ့ဒါတွေအတွက်ကျွန်တော်ကြိုတင်ပြီးစဉ်းစားတဲ့နေfellow performers ကိုဘလို့ရိုက်မလဲဆိုတာကျွန်တော် management မလုပ်ခဲ့မိဘူးမလုပ်ခဲ့မိတဲ့အတွက်ကျွန်တော်ဒီလိုဖြစ်ခဲ့တာ performance ရောက်လာတယ်ရောက်လာချိန်မှာကျွန်တော်ကသူပြောမဲ့စာရွက်ကိုပေးတယ်သူကိုပေးလိုက်တဲ့စာရွက်မှာပြောပြစီခြင်းနဲ့အကြောင်းအရာအကုန်လုံးပါပါတော့သူ봐လို့လေငငယ်တုန်းကလေကျွန်တော်စာကျက်တာမှတ်မိတယ်မို့လားအဲ့လိုပဲစာကျက်တာစာဆောင်ကြီးကအိမ်ပြောစာကျက်တာကင်မရာရှိမှတကယ်လဲပြောရောဆရာမရှိမှစာပြန်လာထက်တော့ဆိုးသေးတယ်ကျွန်တော်တို့ကရှိစတဲ့မလားဖြစ်မလားကျွန်တော်အရင်တိုက်ပါတယ်အဲ့တော့နံပါတ်1ကျွန်တော်ထိုင်းလိုင်းကုန်သွားပြီကျွန်တော်တွေစားရတိုးထဲမှာလေးဘာရှိမှလဲဘာစားရမရှိဘူးငတ်တယ်ကျွန်တော်တပတ်မှတစ်ခုလုံးငတ်တယ် production team တစ်ခုလုံးငတ်တယ်ရည်တော်တော့တယ်မရှိဘူးလမ်းဝယ်လာတဲ့ကောင်းအောင်မတင်လာတဲ့ရည်တမ်းမှု၅ခုပဲရှိရယ်အဲ့ဒီတနေကုံစာလုံးလीရည်တောက်ခဲ့ရတယ်ကျွန်တော်ရဲ့ management ညံပြမှုပေါ့ကံကောင်းညင်တော့နောက်ထပ် performance တောက်က okay ကျွန်တော်တို့ဒီလိုရိုက်နေရလဲသိတယ်အဲ့တော့သူတို့တွေအစာပြေစားရအောင်ဆိုပြီးတော့ပေါက်စီဝင်လာတယ်ဗျာဘာလို့အဲ့လမ်းလေးသူတို့လာရလမ်းဆောင်မလဲအဲ့ပေါက်စီတဆိုင်ပဲရှိတယ်ပေါက်စီဝင်လာခဲ့တယ်အဲ့ဒီပေါက်စီနေပဲကျွန်တော်ဘိုက်ဖြစ်ခဲ့ရတယ်ဝါမယ်ထင်လို့အားသာပြီမယ်ထင်လို့လားမြန်မာလူမျိုးတွေဗျာမွေးရတာထမင်းစားလာတာဗျထမင်းစားမှအားသာပြီဘာရအောင်လဲဗျာနောက်ဆုံးတော့လေပေါက်စီပဲစားရတာပေါ့စားပေါ့ဒါပဲရှိရဒါမှမစားပါရှိမှာမရှိဘူးငါနောက်ဆုံးရေးတန်တပူးကြံတော့တဲ့အချိန်ဒီတန်းဘူးကြံတော့တဲ့အချိန်မှာမှကျွန်တော်အိုင်ဒီယာတစ်ခုရလိုက်တယ်။အလုံးနေရခဲ့တဲ့အိုင်ဒီယာပါ။မိတ်ဆွေတို့ရဲ့အခုကျွန်တော် experience ရခဲ့တဲ့အိုင်ဒီယာကိုချသုံးမယ်ဆိုရင်အဆင်ပြေပါတယ်။ချသုံးလို့ရပါတယ်။အဲ့ဒါဘာလဲဆိုတော့အပိုင်းပိုင်းဖြတ်တာပါ။ဘလို့မှသင်ပေးလို့မရတဲ့performance တယောက်အတွက်လှုပ်လို့ရတဲ့နီးကဘာလဲဆိုတော့အပိုင်းပိုင်းဖြတ်လိုက်တာသူ့တချောင်းအလွတ်ကြက်ခိုင်းတယ်အဲ့ဒီတချောင်းအတိုင်းပဲကျွန်တော်သူ့ကိုပြောခိုင်းတယ်ပြီးကတ် location ကကျွန်တော်ကင်မရာမရှိဘူးနေရာမရှိဘူးသူရက်ခဲ့တဲ့နေရာကိုကျွန်တော်ဒီ marking လုပ်ထားတယ်အဲ့ဒီနေရာတိုင်းပဲနောက်ထပ်ရက်ပါဆက်ပြီးထပ်ပြီးတော့စကားပြောပါပထမတစ်ချောင်းโอเคဒုတိယတစ်ချောင်းโอเคတတိယတစ်ချောင်းโอเคဆက်တစ်ချောင်းโอเคပြည့်စုံတစ်ချောင်းโอเคစုစုပေါင်းစားချောင်း၅ချောင်းပဲပြောရတယ်โอเคတော့တစ်ချိန်မှာကျွန်တော် cut it off အခုလုံးတယ်ဒါပေမဲ့ကျွန်တော်တို့အချိန်တရက်ကုန်သွားတယ်အချိန်တရက်ကုန်သွားတဲ့အတွက်ကျွန်တော်ဘာကုန်သွားလဲဒီလားမန်းကြီးပြီးတော့
ကင်မရာပစ္စည်းကြီးငှားတဲ့ကင်မရာရန်ဒေးကြီး lighting cruise အဲ့ဒီကတော့ကျွန်တော်ဘက်ကကုန်တာလေကလန်ဘက်ကကုန်တာမဟုတ်ဘူးကျွန်တော်ဒီစီးနဲ့ဒီစီးနဲ့ကျွန်တော်အပြည့်ယူပြီးတာအဲ့ဒီအချိန်မှာအပြည့်ယူပြီးတာအချိန်မှာကျွန်တော်ကဘာထပ်လုပ်လို့ရမှာတော့ကျွန်တော်တို့ထပ်တောင်းလို့မရတာကျွန်တော်ဒီစီးဒီစီးယူပြီးတာဒီလောက်လောက်ယူပြီးတာအချိန်နေကုန်နေငွေတွေကုန်နေမန်းကြီးတွေခရူကြီးတွေကင်မရာပေါ်ဖော်မန့်စ်ကြီးတွေကင်မရာကြီးတွေကင်မရာမန်တွေကြီးတွေလိုက်တင်ကြီးတွေကုန်းကုန်းပါတတ်နိုင်မှာတော့ပေးလိုက်ပေါ့ခင်ဗျားမမန်နေဂျမန့်မလုပ်နိုင်တာပေးပေါ့အဲ့လိုဖြစ်ခဲ့ဒါကျွန်တော်ရဲ့ဟို experience တစ်ခုပါအဲ့ဒီကစားပြီးကျွန်တော်သင်ခန်းစာရခဲ့တယ်အဲ့တော့ဒီလိုမျိုးကြုံတွေ့ခဲ့ရဆိုလို့ရှိရင်ကျွန်တော်ဘာလုပ်လို့ရမလဲဆိုတော့နောက်ဆုံးအနေနဲ့ဆုံးဖြတ်တယ်ဆုံးဖြတ်ပြီးတော့လို့ရှိရင် okay ဒီမှာဒီလို performance မျိုးရှိနိုင်တယ်ဒီလိုအတာမျိုးရှိနိုင်တယ်ရှိနိုင်တဲ့ခါမှာဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတဲ့ backup plan ဆွဲရတယ်ဘာလို့ကျွန်တော်တို့ကိုယ်တိုင်ဒီလဲ data လဲဖြစ်နိုင်တယ်လို့ processor လဲဖြစ်နိုင်တယ်ဖြစ်နိုင်တဲ့အတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုတာကိုကိုယ်တိုင်သိဖို့လိုပါတယ်ကျွန်တော်ပြောမယ်အဲ့အချိန်မှာကျွန်တော်က time management ကိုလုပ်နိုင်ဘူးဘယ်လိုအတာဘယ်လို performance အဲ့ဒါကိုကျွန်တော်ချုံမတွက်ခတ်မိမတွက်ခတ်မိတဲ့အတွက်ဘာပြဿနာဖြစ်ရသလဲကျွန်တော်မှာအချိန်တွေကုန်တယ်ငွေတွေကုန်ရတယ် okay ဟုတ်ပြီအဲ့ဒါစီကျွန်တော်ပြောပြအဲ့လိုမျိုးကုန်နေစေကျွန်တော်ကဆုံးရှုံးရတာအများကြီးပဲသင်္ကန်းကဘာရလိုက်လဲဒီလားနောက်ထပ်လာမယ့်ဟာတွေအတွက်ဆိုရင်ကျွန်တော်တို့ဒီပြီးတော့စင်ဖို့လိုတယ်ဘလို့ performance ဘလို့အတားတွေလာမယ်ဆိုတော့ကျွန်တော်မသိနိုင်တချို့အကြောင်းအရာဇညုံတော့ရေးတော့ရေးခဲ့တာပဲဒါပေမဲ့ဟုတ်ပါကရပါတယ်ပြောပြီးတော့တကယ်မရတဲ့အချိန်မှာဘာဖြစ်သွားမှာလဲအခုလိုမျိုးအချိန်တွေကငွေတွေကုန်မှာပေါ့ဘာမှမဟုတ်တဲ့10မိနစ်စာတစ်ချောင်းလေးတည်းကျွန်တော်တနေ့ကုန်ရင်ကုန်သွားနိုင်တာပေါ့ဒါဆိုအဲ့ဒါဖြစ်ရဲ့အဲ့တော့အဲ့ဒီတော့လေကျွန်တော်တို့ backup plan စီစဉ်ဖို့လိုပါတယ် backup plan ကိုကျွန်တော်နောက်ဆုံးမှခေါင်းထဲမှာတွေးပြီးစဉ်းစားမိသွားတယ်အဲ့ဒါပါလဲဆိုတော့ဒပိုင်းရင်းစီဖြတ်ပြောဖို့ပါပဲသူရတဲ့အနေအထားမျိုးမှာပေါ့အဲ့ဒါကတော့အတာပေါ်မှာသို့မဟုတ် performance ပေါ်မှာအများကြီးမူတည်ပါတယ်အဲ့ဒီချက်လေးတော့ကျေးဇူးပြုပြီးတည်ထားပေးပါကျွန်တော်ကတော့အဲ့ဒါတခုတော့ပြောချင်ပါတယ်အဲ့ဒါလေးကိုအရင်ထိတ်ခဲလှုပ်စေချင်ပါတယ် okay နောက်တစ်ခုကဒီလိုမျိုးဟိုအကုန်လုံးအဆင်ပြေသွားပြီအကုန်လုံးလုပ်တဲ့နေရာမှာဇညုံကိစ္စအနေနဲ့ဆိုရင်တော့အကုန်လုံးဆင်ပြေသွားပြီ okay တယ်လုပ်လို့ရတယ်နောက်ထပ်ကျွန်တော်တို့ဘာစီစဉ်ရမလဲကျွန်တော်တို့မသိနိုင်မှမြင်နိုင်တဲ့အကြောင်းအရာတွေအများကြီးရတကယ်ရိုက်ကွင်းပေါ်မှာအဲ့တော့ကျွန်တော်တို့လှုပ်ရှားရှိတာဒီရိုက်ကွင်းပေါ်မှာဖြစ်လာတဲ့ပြဿနာတွေအကုန်လုံးကိုစီမံခန့်ခွဲနိုင်တဲ့မန်နေဂျာတယောက်လိုလိုပါတယ်မန်နေဂျာရှိရပါမယ်တကယ်လို့မရှိခဲ့ဘူးဆိုရင်ကိုယ်တိုင် manage လုပ်တိုင်လားစဉ်းစားပါကိုယ်တိုင် manage လုပ်နိုင်နေဆိုရင်တော့ it's okay အဆင်ပြေရအောင် manage လုပ်ပြီးတော့ရအောင်
စီမံခန့်ခွဲပါအဲ့ဒါလေးတခုတော့ကျွန်တော်ပြောချင်ပါတယ်ဘာလို့ဆိုတော့မိတ်ဆွေတို့ရဲ့အချိန်တွေငွေတွေအကုန်ကြတတ်တာပို့တော့ပါအာဒါဒီကျွန်တော်တွေ့ကြုံရတဲ့ documentary တွေနဲ့ပြောတာပါတကယ်လို့မိတ်ဆွေတို့ MV ရိုက်မယ်ဆိုရင်လည်း MV ရဲ့အနေထားရ MTV ရဲ့အနေထားရအာဘာလို့ရမယ်ဆိုတော့ကြိုတင်ဆုံးဖြတ်သုံးသပ်နိုင်ပါစေအခုအဓိကအနည်းချက်အနေနဲ့ပြောရမယ်ဆိုရင်ကိုယ်မှာဇန်ညွှန်းရှိလာတယ်ဇာတ်ကြောင်းရှိပြီးသားအဲ့လိုအနေထားမျိုးမှာဇန်ညွှန်းတွေဇာတ်ကြောင်းတွေအကုန်လုံးရှိခဲ့ပြီးသားအနေထားမျိုးမှာဆော့ဆော့လိုအက်တာတွေပာဖော်မာစီရဲ့အလွဲတွေရှိကောင်းရှိမယ်ကင်မရာမန်လိုက်တင်အော်ဒီယိုအစရှိဖြင့်သူတို့ရဲ့အလွဲတွေလည်းရှိကောင်းရှိနိုင်မယ်မလွဲဘူးမပြောနဲ့တော့လွဲတယ်လွဲကိုလွဲတယ်အော်ဒီယိုကမလွဲရင်လိုက်တင်ကလွဲလိုက်တင်ကမလွဲရင်ဗီဒီယိုကလွဲတယ်တခါလေမန်နီယယ်ကင်မရာနဲ့ရိုက်လို့ဖိုကာစာလွဲရင်လည်းလွဲတယ်ကင်မရာဆိုလို့ကင်မရာကြီးပဲရိုက်တယ်မထင်နဲ့ထိုင်ဖို့ကင်တဲ့လူကတယောက်ကင်မရာဘော်ဒီကိုစက်တင်ကင်တဲ့လူကတယောက်ကင်မရာရဲ့လန့်စ်ကိုfocus လိုက်တယ်လို့ focus အားတယောက်အစရှိတဲ့ဖြင့်ကင်မရာတစ်လုံးမှာကျွန်တော်တို့အများကြီးသုံးရတယ်ကိုရိုက်တဲ့ဇလန်းကြီးရင်ကြီးသလိုသုံးရတယ်အဲဒီကြားထဲမှာထွိုင်ဝီးပါတာရှိတယ်ကင်မရာရဲ့ movement အတွက်ဒေါ်လီတွေပါတာရှိတယ်ဂျစ်တွေပါတာရှိတယ်နော် droneDrone ဆိုလဲ drone မလို့ professional drone တွေမှာလဲအဲ့တိုင်းပဲ focus အားတယောက်ကင်မရာချိန်တဲ့လူအားတယောက် drone ကို bay area barrier အတိုင်းပဲဘယ်တိုင်းဘယ်တိုင်းလမ်းကြောင်းပြန်မယ်ဆိုတော့လမ်းကြောင်းရွေးတဲ့ pathfinder တယောက်အဲ့လိုမျိုးရှိတယ်ကိုလိုချင်တာ body go shot နော်အဲ့ဒီမှာdrolly ပေါ်မှာတွန်းတဲ့ကောင်ကစောက်တလွဲ့တွန်းကင်မရာမန်လိုချင်တာရှေ့ကိုတိုးချင်တာ drolly ရဲ့ရုပ်တရက်ဆွဲဆုပ်သွားတဲ့နောက်ကိုသေရော focus အားရှေ့နေအောင်နဲ့မှားသေရောအတားတော့မှန်ကောင်းမှန်ပဲအဲ့မှာလွဲပြန်အဲ့လိုမျိုးအလွဲတွေကသာရှိတတ်တယ်ဒါဖြစ်တတ်တဲ့အကြောင်းအရာတွေ lighting လိုအပ်တဲ့နေရာကျတယ်မလိုအပ်တဲ့နေရာမကျဘူးအစားအိမ်ပြန်မှန်ကောင်းမှန်နေလိမ့်မယ်တကယ်လဲရိုက်ရော rehearsal တုန်းကတော့မှန်နေတာပဲတကယ်လဲရောဖတ်ဆိုမီးရပြက်သွားတော့မီးပိတ်သွားတာမျိုးအားကောင်းသွားလို့မီးပိတ်သွားတာမျိုးသေရောအဲ့လိုမျိုးလည်းရှိတတ်တယ်အဲ့အတွက် backup plan ဆိုတာရှိတည်ပါတယ်အခုပြောချင်တာကဘယ်လိုစီးမျိုးပဲရိုက်ရိုက်ဘယ်လိုအမျိုးအစားပဲရိုက်ရိုက် MV ပဲဖြစ်စေ documentary ပဲဖြစ်စေ event ပဲဖြစ်စေဘယ်လိုအနေထားဝယ်ရက် backup plan ရှိ ਉ ရှိတာပါအရေးကြီးဆုံးစီအရေးကြီးဆုံးသောအကြောင်းအရာတစ်ခုစီ backup plan မှာအဲ့ backup plan ကို producer ကိုယ်တိုင် director ကိုယ်တိုင် director of photography ကိုယ်တိုင်ဒီတစ်ခုလုံးကိုဦးစီးမဲ့ဦးစီးဦးဆောင်လုပ်မဲ့လူကိုယ်တိုင်ဒီ backup plan ကိုစီစဉ်ကောင်းစီစဉ်ရပါလိမ့်မယ်မဖြစ်မနေစီစဉ်ရပါလိမ့်မယ်လုပ်ကိုလုပ်ရပါလိမ့်မယ်အဲ့တော့ဘယ်နေရာမှာဆို backup planရှိထားပြီပါဒီနေ့အတွက်ကြောချင်တာကတော့ backup plan ပါပဲဒါဒီကျွန်တော်ရဲ့အတွေ့အကြုံတွေကပြောပြခြင်းဖြစ်ပါတယ်အာတကယ်တင်ရိုးတွေမှာတော့ဒီကိစ္စတွေပါခြင်းမှပါပါလိမ့်မယ်အများအဖြစ်ကျွန်တော်တင်လာခဲ့ရတဲ့ကာလတစ်နေ့တစ်ချက်လုံးမှာဒါတွေကမပါခဲ့ပါဘူးဒါကျွန်တော်ရရင်နဲ့အတွေ့အကြုံကတည်ခဲ့တာပါဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီလောက်မှာပဲရန်နာပါမယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ရုံတွေ့ကြပါမယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်တယ်နှစ်သက်တယ်ကိုယ့်ရဲ့ငွေချင်းတွေကိုလည်းမျှဝေခြင်းနဲ့ဆိုရင်တော့ like and share တစ်ချက်လောက်ပြုလုပ်ပေးပါပြီးတော့မိမိတို့သိကျင်တဲ့အကြောင်းအရာတွေရိုက်ကွေးလောကနဲ့ပတ်သက်ပြီးတော့သိကျင်တဲ့အချက်အလက်တွေများရှိခဲ့လို့ရှိcomment ပါမှာခြာရေးပြီးတော့မေးမြန်းနိုင်ပါတယ်ဒါမှမဟုတ်
ကျွန်တော်ရဲ့ private message မှာလည်းကျွန်တော်ကို diet မေးမြန်းနိုင်ပါတယ်ကျွန်တော်အလင်းတင်တင်လို့ကျွန်တော်ဖြေချသွားပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့တော့ဒါနောက်ဗီဒီယိုတွေမှာတွေ့ပါမယ်